င်းပြန့်တဲ့ coffee ရေနဲ့ရဲ့ဆွဲဆောင်မှုစိတ်သက်ပျော်ဝင်သွားစေမယ့်အရာတာနဲ့ Nescafe ကအောင်မြင်မှုကိုတင့်တယ်ယူဆောင်လာတော့ပါမြန်မာတိုင်းချစ်ကြည်ရေးအဖြစ်ဂန္ဓဝင်သချင်းတွေနဲ့ဖျော်ဖြေခဲ့ကြတဲ့ဂီတဖျော်ဖြေပွဲဟာ Palen Philharmonic Orchestra အဖွဲ့ကဂီတအကျော်မော်တွေကလာရောက်ဖျော်ဖြေခဲ့ကြတာပါဂီတအသင်းသားပေါင်း100ကျော်နဲ့ပထမဦးဆုံးချိန်လာရောက်ဖျော်ဖြေခဲ့တဲ့ဒီပွဲမှာတော့မြန်မာနိုင်ငံတော်သချင်းမန်းတောင်ရိတ်ခိုးဇော်ဝင်းထွေးရဲ့မဟာကင်စာရဲ့မိုးစတဲ့မြန်မာသချင်းတွေနဲ့အတူထိုင်းဂန္ဓဝင်ဂီတသချင်းတွေကိုလည်းတိခတ်ဖျော်ဖြေခဲ့ကြပါတယ်ผมต้องถามคนพม่าว่าเขาฟังแล้วรู้สึกเป็นยังไงเพราะว่าမြန်မာတချင်းတွေကိုအနောက်တိုင်းတေးဂီတာနဲ့ပေါင်းဆက်ဖျော်ဖြေတာဟာလက်ဆောင်တစ်ခုလည်းဖြစ်တယ်လို့မြန်မာတချင်းကိုတူရီယာတွေနဲ့နားထောင်စေချင်ပါပါအစိုးရပြောင်းလဲသွားတဲ့အချိန်မှာဒီနိုင်ငံကိုလာရောက်ဖျော်ဖြေရတာဘန်ဒပွင့်လက်ဆောင်လာပေးရတဲ့အတိုင်းခံစားမိပါတယ်တဘာဝဘေးတွေ့ကြုံရတဲ့မြန်မာနိုင်ငံမှာလာရောက်ဖျော်ဖြေဖို့အားထုတ်ခဲ့ရပါတယ်ငငယ်ကလေးကစနေရကိုကျွန်းကျွန်းချင်းချင်းတိခတ်နိုင်ခဲ့သလိုနောက်ပိုင်းမှာတော့ရုပ်သေးပညာရှင်တယောက်ဖြစ်သွားပြီမဲ့အနောက်တိုင်းဂန္ဓဝင်ဂီတကိုချင့်မြတ်နိုးပါတယ်လို့ဆိုလာသူကရုပ်သေးပညာရှင်ဦးရဲသွေးပါဂီတကတော့တစ်ခါတော့နိုင်ငံတစ်လုံးအားလုံးပဲတွေ့ကြုံနေရတဲ့ခံစားနေရတဲ့တစ်ခက်ခဲတွေပေါ့နော်ရေဘေးဒုက္ခတွေရောအလင်းတန်းဖြင့်ပဒံဖျားတွေရောဒရာရီရဒါရီရဝန်းနေစရာတော့နော်သို့တော်လည်းပဲလာတာခံစားတတ်ဖို့အပြည့်အဝမခံစားတာပဲပေါ့လေ။ဟိုကတပိုင်းထားပြီးတော့ဒါလည်းဟိုအဖမျက်နှိုးတဲ့နောက်တိုင်းကတန်ဝင်ဂီတဆိုပြီးတော့လာပြောမပြတ်မကွက်လာပြီးတော့နေမကောင်းရတာနဲ့လာပြောနားထောင်တာပဲ။ထိုင်းဂီတဖျော်ဖြေပွဲမှာတော့မြန်မာနိုင်ငံမျိုးကြီးတွေဖြစ်တဲ့ရန်ကုန်မန္တလေးနေပြည်တော်စတဲ့မြို့တွေမှာဖျော်ဖြေတင်ဆက်သွားဖို့ရှိနေပါတယ်။